ဘာလို့လူတွေကတခြားဆိုင်တဲ့ခမားစီကပဲဝဲကျင်ကြတာလဲခမားမှာတခြားသူတွေထက်ပိုကောင်းတဲ့ပစ္စည်းရှိနေုံနဲ့လူတွေကဝဲကြမှာမဟုတ်ပါဘူးခမားထက်ဈေးလျှော့ရောင်းနေသူပေါ်လာတာနဲ့ခမားရဲ့ဖောက်တယ်တွေကထွက်သွားကြပါလိမ့်မယ်ဒါပေမဲ့ခမားကိုလူတွေကယဉ်ကြည်သွားပြီဆိုရင်တော့ခမားဘယ်ဈေးနဲ့ရောင်းသူတို့ကခမားစီမှာပဲတန်းစီနေကြပါလိမ့်မယ်စီးဝါးရေးဆိုတာအယောင်းဝယ်လုပ်တာတွေမဟုတ်ပါဘူးဆက်ဆံရေးတီးဆောက်တာပါလူတွေကသူတို့မသိတဲ့သူစီကထက်သူတို့ရင်းနှီးပြီးသားယုံကြည်ရတဲ့သူစီကပဲဝဲချင်းကြပါတယ်ဒါကြောင့်ခမားရဲ့လုပ်ငန်းမှာဖြစ်စည်းကိုပဲကြော်ညာမနေပါနဲ့ခမားရဲ့တန်ဖိုး value နဲ့စေတနာကိုပါထည့်သွင်းကြော်ညာပါအခုခေတ်မှာ personal brand ဟာအားကောင်းဆုံးလက်နက်ပါခမားဟာပစ္စည်းရောင်းသူတယောက်တည်းမဟုတ်ပဲအဲ့ဒီနယ်ပယ်မှာကျွမ်းကျင်သူတယောက်ဖြစ်လူတွေကမြင်လာအောင်လုပ်ပါဘ ഹു တုဒတွေမျှဝေပါပြဿနာတွေကိုအကာမဲ့ကူညီဖြေရှင်းပေးပါလူတွေရဲ့စိတ်ထဲမှာဒီလူပြောတာအမှန်ပဲလို့သတ်မှတ်ခံရပြီဆိုရင်ခမားဟာပြိုင်ဘက်မရှိတဲ့စီးပွားရေးလောကကိုပိုင်ဆိုင်သွားပါပြီရေရှည်အောင်မြင်ခြင်းအမျက်ထက်နာမည်ကောင်းကိုအရင်ဦးစားပေးပါတခါတည်းနဲ့အမျက်အများကြီးရဖို့ထက်ဖောက်တဲ့တယောက်ကခမားကိုတစ်သက်လုံးယုံကြည်သွားဖို့ကပိုတန်ဖိုးရှိပါတယ်ယုံကြည်မှုဆိုတာတီဆော့ရခက်ပြီးမြဲပြိုလဲဖို့ကခဏလေးပါအဲ့ဒီယုံကြည်မှုကိုမဖောက်ဖျက်ပါနဲ့ပတ်စံဆိုတာယုံကြည်မှုနောက်ကိုလိုက်လာတဲ့အရေးတစ်ခုပါပဲယုံကြည်မှုရှိရင်ပတ်စံကအလိုလိုပါလာပါလိမ့်မယ်မိကိုခမားအမြဲတမ်းယုံကြည်မဲ့ဝယ်ယူနေကြလုပ်ငန်းဒါမှမဟုတ်လူတယောက်ရှိလားဘာကြောင့်သူ့ကိုခမားယုံကြည်တာလဲ comment မှာရေးပေးခဲ့ပါဦး success mindset MM နဲ့အတူယုံကြည်မှုရှိတဲ့စီးပွားရေးလောကကိုတည်ဆောက်ကြပါစို့